င်္ဂလာပါမင်္ဂလာပါဖရာကတော့ယင်ပရီးလေးစိတ်ပြီးတော့မနေနိုင်လို့လိုက်ထားလွန်ပေးတာကုသိုလ်ကုသိုလ်လေးထပ်တူယူပါအောင်အယံကိုလေအယံကိုအေးချမ်းလို့ဖရာဒီနေ့ဖရာကတော့ရတာလေးကျန်တဲ့နေ့လေးနဲ့ကိုယ်မတူဘူးအယံအေးချမ်းနေတာအိမ်မာလေးကန့်ကော်ပန်းကန့်ကော်ပန်းနေကန့်ကော်ပန်းဒီကန့်ကော်ဒီကန့်ကော်ညွန့်နေပေါ့နော်ကန့်ကော်ညွန့်နေကိုကံကောင်ညွန့်နေကိုမြိုင်းနေအောင်ပူဇော်ဟာစိတ်ကမယံကိုအေးချမ်းနေလို့လေအယံကိုအေးချမ်းနေအခုဖျားကြတော့ရင်နဲ့ပဒီလက်စိတ်ပဒီစိတ်ပြီးတော့ဗောနော်အခုအပဒီလက်စိတ်ပြီးတော့မနေ့စရင်မိုးလင်းရင်အာပဒီစိတ်တယ်အာပထမ်းရွတ်တယ်ဆွမ်းလွန်ကတ်တယ်ဗောနော်အခုပထမ်းကိုမရောရသေးမနေနိုင်တော့စိတ်ကမဒါအေးချမ်းနေတော့ခုနကသမီးကိုလည်းခုလိုအေးချမ်းအောင်လို့ထပီလိုက်လွင့်ပြီလားကိုစိတ်ထဲမှာတော့အယံဝင်အေးချမ်းနေရပါတော့เนาะအယံကိုဒီမှာဒါအထက်ပုဂ္ဂိုလ်တွေပေါ့เนาะအထက်ပုဂ္ဂိုလ်ဆိုတော့ဘာပုဘောင်ဘာပုမင်းကောင်ရဲ့ဟောပါနေရပေါ့ဘာပုမင်းကောင်ဘာပုမင်းဘာပုဘောင်နဲ့ဘာပုမင်းကောင်တွေ့လူထန်လာတဲ့နေရလေးပေါ့တကယ်ပေါ့ဒါတော့ဘာကိုမျိုးရှင်ဘာဖေးကိုမျိုးရှင်အတွက်ပေါ့เนาะဒါนี่ดาวรพยาเซนพยาเซนอมลีโกเรียก็เอเจนต์มั้ยเอเจนต์มั้ยอะยังโกเอเจนต์มั้ยทีนี้ก็เลยโกสิทธิ์แท้มาโกบลูโกเอเจนต์มั้ยไม่ได้หูบักก็นกาเม้นนี่ป่ะนกาเม้นนี่ดิบักก็อมีป่ะอมีสว่าโตบาเลยนอกมีอมีเมโรยี่อ่ะจ้ะยังส่องชอบเลยโกตาตะมีเนี่ยมีบาโหลเว้ยเมโรยี่อ่ะตาตะมีเนี่ยมีบาโหลတခုခုဆိုရင်အမေကြီးကိုပဲတားတယ်အမေကြီးကိုပဲတိုင်းတေးတယ်အမေတမီးတော့ဘလို့ခက်ခဲတွေဖြစ်နေပြီတမီးတော့ဘလို့လေးစောင့်ရှောက်ပါကိုညီပါမဆာပါဆိုရင်ကိုကယုံကြည်ရပါတော့ကိုယုံကြည်တော့ကြတော့တကယ်လဲအမေကစောင့်ရှောက်တယ်လို့ပါပဲအဲစောင့်ရှောက်တယ်ပေါ့နော်စောင့်ရှောက်တယ်လို့မဟုတ်စောင့်ကိုစောင့်ရှောက်တယ်ခက်ခဲရာခိုင်နှုန်းတရားမှာဆိုရင်ရာခိုင်နှုန်း80လောက်ကအားလုံးကပြည်နေတယ်ပေါ့နော်အမေကြီးနဲ့အဲလိုမျိုးအဲရန်ကိုချေရပါတော့အမေတော်ကြီးသာရမိတ်တင်လို့ရေရိုးရတယ်ပေါ့နော်ရိုးရတယ်ဟိုဒါအိမ်တွင်းပေါ့နော်အိမ်တွင်းဆိုတာတော့ဒါရိုးရပေါ့နော်ရိုးရတွေကတော့ရိုးရရှေ့ထုံးနဲ့မပင်နဲ့ဈေးသုံးနဲ့မလွယ်နဲ့ဆိုတော့မြန်မာစကားပုံတွေအရလို့ပဲကဲမကောင်းတော့လေမကောင်းတော့ရေမကောင်းတော့တိုက်ခဲမကောင်းတော့အနောက်ရှက်အဟန်ဒါအပြက်စီအပြက်စီမှန်တယ်များအားလုံးတို့ဒီအေးအိမ်တော့မင်္ဂလာအတွင်းမှာထွက်စီထွက်စီထွက်စီအဲမနေ့ကမိုးလင်းတာနဲ့အပိုင်းမင်းဖေးယူရက်ရက်တော်သွင်းสุดาโทรเรียกรอพยาธิอ่ะถ้าแม้เลิกเสียชื่ออ่ะกวยဒီမှာကြည်တယ်အရန်ကိုအေးချမ်းတာမဟုတ်ခန့်ဟောလေကန့်ဟောလေနင်းညတာကိုယ်တိုင်လေကိုယ်တိုင်ဖျားပန်းလေထားတာအရန်ကိုအေးချမ်းတော့ကန့်ကိုတော်ကြီးဖြစ်နေတယ်ဒီမှာတွေ့တာကန့်ကိုတော်ကြီးเนาะအရန်ကိုကန့်ကိုတော်ကြီးပဲအေးဒီမှာဒီကနေဒီလိုပြအောင်အာဆိုမြင်ရတာကောင်းကံကတော်ကြီးအပြင်မှာဆိုလေတအားကိုအေးချမ်းတာဆိုတအားကိုအေးချမ်းတာအပြင်မှာလေအရန်ကိုအေးချမ်းတော်ကြီးအေးချမ်းတော်ကြီးမနေနိုင်လို့မနေနိုင်လို့ထားပြီးလိုက်လွင့်ပေးတာဖျားကြတော့ရင်းနဲ့ဆွနော်ကရင်နဲ့ဆွနော်ဖျားတတလို့ဖျားတတလို့ဆွနော်ကတာခန္ဓာရဲ့ထောပတ်နဲ့တကြနဲ့နေ့တိုင်းတော့အဲ့လိုမျိုးဟိုမှဖြစ်ဘူးအသားနဲ့ကတ္တနေတယ်ဆိုတော့တသက်လို့ကတ္တများတယ်တအားတော့ကိုယ်လည်းမကြိုက်ဘူးဆိုတော့ဖေရလည်းတန်တန်ရှင်းရှင်းအညီအဟောင်းမပါပဲနဲ့လေအဲ့လိုလေးကတ္တကဲဖျားရှိခိုးကြဖျားရှိခိုးကြမနက်ခင်းမိုးလင်းရင်ဖျားရှိခိုးပဋ္ဌာန်းရွတ်ပရိတ်ရွတ်တံပေါ်ဒီခုနှစ်ပတ်ပတိစိတ်ဘွားကိုပြောင်းလဲခြင်းရယ်နော်အဲ့ဒါကြီးကျင်လို့ရတယ်နော်ဘာသာရေးနဲ့ပြောင်းလဲရတယ်ကိုဘွားကိုပြောင်းလဲခြင်းဘာသာရေးနဲ့ပြောင်းလဲရတယ်ပန်းစီဒီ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 ညလေးပန်းစီဒီတည်ထားဒါတော့ရေတော်ကြီးပေါ့ကဲကဲပထမလေးယူလာအောင်မနေနိုင်လို့ထားပြီးလိုက်လွန်ပေးတာမနေနိုင်လို့ထားပြီးလိုက်လွန်ပေးတာအရန်ကိုအေးချမ်းတော့ခုနကသာသမီလေးတွေလည်းအေးချမ်းစီခြင်းလို့နော်မ
ထုံမှုမထုံမှုထောပတ်စင်မီတွေပါလေမထုံမှုတော့ညီမလေးဘိုက်တန်ရိုးရိုးပဲရိုးရိုးစင်မီပဲထွန်းနေရိုးရိုးစင်မီကိုမနက်ခင်းမိုးလေးရင်အခုဒါမိုက်တန်ဒါခုနကတော့ဘုရားကတော့တာနဲ့ပရိစိတ်တာနဲ့ကြောင့်အမွှေးတိုင်းနဲ့ပြောင်းနိုင်နေတာကုံသွားတာပေါ့နော်အမွှေးတိုင်းထွန်းနေပြောင်းနိုင်ထွန်းနေပေါ့နော်အာစင်မီထောပတ်စင်မီတွေမထုံးဖြစ်ဘူးမထုံးတာမဟုတ်မထုံးဖြစ်တာမိတ်တယ်မဟုတ်အဲ့လိုမျိုးအဲ့လိုမျိုးအရင်ကတော့ထုံးပါတယ်နောက်ပိုင်းနောက်ပိုင်းကျတော့မထုံးဖြစ်တော့တာပေါ့ကံကော်လေးလေးရမ်းလာတယ်တိရဒီမှာကံကော်တော်ကြီးဖြစ်နေအိမ်မလေးကံကော်တော်ကြီးဖြစ်နေပြီဘုရားရှင်ရှိထိုင်ပြီးတော့ပတိစိတ်ပဋ္ဌာန်းယူရတာကိုအယံကိုအေးချမ်းလို့လေအယံကိုအေးချမ်းတာတိရဒီမှာကြီးကံကော်တော်ကြီးဖြစ်နေအပြင်မှာဆိုပူပူဆိုးတယ်အေးချမ်းသလားတော့မမေးနဲ့အေးချမ်းတကယ်ကိုစိတ်ထဲမှာကွာဒီကြီးပြော့ကိုကြီးရှင်းပြော့ကိုလေအေးချမ်းတယ်တိရအဲ့လိုမျိုးကောင်းမှာကောင်းကောင်းမှာကောင်း